မင်္ဂလာပါခင်ဗျာရွှေပညာ YouTube Channel မှာကြိုဆိုပါတယ်အခုကျွန်တော်ရှင်းပြမယ့် English Grammar ကတော့ကျွန်တော်ပထမက S O S ကနေ No Sooner ကိုပြောင်းပြခဲ့တယ်ဒီတခါတော့ No Sooner နေပြီးတော့ S O S ကိုပြန်ပြောင်းပြမှာဖြစ်ပါတယ်အဲ့တော့လိုက်ရတဲ့ပတ္တန်ကတော့ငကိုတိုင်းပဲအတူတူပဲဖြစ်တယ် S O S ရဲ့နောက်မှာ Subject Verb ပြီးတော့မှ Comma Subject Verb ပေါ့ No Sooner ကြတော့ No sooner have been verb, subject, main verb. Now, the job is done. Then, set it. Pido ma subject verb. Lare. And the general didika no sooner go, beat her, as soon as ne pia ma pipare. Abi, no sooner go, general beat her, as soon as ne pia rome, suro, general neneli canaliva, okay, yavavi, general no sooner go, edo, sabido, pangia ma pipare. Abi, no sooner to beat her, at the sound of the language, I meant daga no sooner. अभी पी वाई डिड का हैव बीन वर्ब है पी वाई आई का सब्जेक्ट क्लोज का मेन वर्ब अभी ကျွန်တော်တို့ ပြန် ရေး တော့ SOS နဲ့ ပြန် ရေး တော့ did ကို ကျွန်တော်တို့ က ဘာလို့ လဲ မလဲ ဆို တော့ ဒီ ဘဝန် ဖြစ် တဲ့ close ထဲ မှာ ပြန် ဝင် ထည့် လိုက် မှာ ဖြစ် ပါတယ် हैव बीन မှာ မ ထုတ် ဘူး SOS က ကျွန်တော် ဒီ မှာ အပေါ် မှာ ပြ ထား တဲ့ subject ပြီးရင် verb ကို ရေး မှာ ဖြစ် တယ် အားကြောင့်မလို့ကျွန်တော်တို့ကဒီ did ကိုပြန်ပြီးတော့ပြန်ထည့်လိုက်မယ်ထည့်လိုက်တော့မှ तू ကဘာပုံစံပြောင်းသွားမလဲဆိုတော့ verb 2ပုံစံပြောင်းသွားမယ်ဘဝန်းကဟုတ်ပြီနော်အဲ့တည်းကြောင့်မလို့ကျွန်တော်တို့စာရေးပါမယ်ဟုတ်ပြီ subject ကိုရင်စာရေးမယ် SOS ပြီးတော့ I ဟုတ်ပြီပြင် CLOSE ဒီ closed verb 2ဖြစ်သွားတယ်ဘဝန်းကပြီးတော့ my EY EYES eins we be why then then ကိုကျွန်တော်တို့ကဖြုတ်မယ် comma ကုန်မယ် I fell asleep As soon as I close my eyes, I fall asleep. ကျွန်တော်မျက်လုံးမိတ်လေမိတ်ချင်းအိပ်ပျော်သွားတယ်။ဒါမျိုးလေးပြန်ပြေတာဖြစ်ပါတယ်။အဲ့တော့ပြန်ပြောချင်တာကဒီ did ဆိုတဲ့ဒီဝါကျကလေးမှာ did လေးပါတယ်။ဒါလေးကိုကိုယ်ကဗာပြန်လုပ်ရမလဲဆိုတော့ဒီ main ပဲဖြစ်တဲ့ close ထဲမှာပြန်ပြီးထည့်ယူလိုက်မယ်။ verb 1 close ဖြစ်တဲ့ဒီစလုံးလေးက verb 2ပြန်ဖြစ်သွားမယ်။ verb 2ပြောင်းသွားမယ်။နော် verb 2ပြောင်းသွားမှာဖြစ်ပါတယ်။ဟုတ်ပြီနော်။ပြီးတော့ဒီနေရာမှာတစ်ချက်သတိထားမယ်။ then နေရာမှာကျွန်တော်တို့က comma ပြောင်းလိုက်ပါတယ်။ဟုတ်ပြီ။ကျွန်တော်တို့နောက်တစ်ပုဒ်ဆက်ပြီးတော့ဆက်သွားပါမယ်။ No sooner had I taken the medicine than I felt better. ဟိုတူပြီးထားတယ်။ No sooner ကျွန်တော်တို့ No sooner နဲ့ပြီးထားတယ်။ဟုတ်တယ်နော်။ No sooner နဲ့ပြီးထားတယ်။ No sooner နဲ့ပြီးထားတယ်။ပြီးတော့ had ဆိုပြီးပြီးထားတယ်။ဒါက have been birth.နော်ဒါက have been ပဲဖြစ်ပါတယ်ပြီးတော့ I က subject taken က main verb ပြီးွားရင်ဒီနေရာမှာသူက than နဲ့ချိန်ထားပါတယ်ဟုတ်ပြီနော်ကျွန်တော်တို့ကဘာပြန်လုပ်မလဲဆိုတော့ SOS က have been subject main verb နဲ့တိဆောက်တာမဟုတ်ဘူး SOS က subject verb နဲ့တိဆောက်တာအဲဒါကြောင့်မလို့ဒီ had ကိုကျွန်တော်တို့ have been ပဲဖြစ်တဲ့ had ကို main verb နဲ့သွားပူပေးရပါလိမ့်မယ်နော်အဲ့တော့ဘယ်လိုဖြစ်သွားမလဲဆိုတော့ subject ကိုရင်စာရေးမယ်ကျွန်တော် I had taken the medicine medicine ပြန် comma ကုတ်လိုက်မယ် I'm feel felt bit better အဖြေအတိုလို့လေးပြန်ရပါမယ်ဒါပြီးနော်ဒီခါလေးတည်ထားမယ် had နဲ့နော် had နဲ့ဘာဖြစ်သွားလဲဆိုတော့ taken နဲ့ပူးသွားတယ်ပြန်ပြီးတော့ဒီမှာက subject နော်ဒီမှာ have been birth ပြီးွားတော့ဒီဘက်မှာ main birth ဟာဒီလိုလေးပြန်တွဲသွားတယ်ခုနကကျွန်တော်ပြောခဲ့တယ်နော် then ဘာဖြစ်သွားမလဲဆိုတော့ comma ဖြစ်သွားAs soon as I take the medicine, I feel better. ကျွန်တော်ဆေးတောက်ပြီးပြီးချင်းမှာပဲသက်သာလာတယ်လို့ခံစားခဲ့ရပါတယ်။ Okay, အားလုံးပဲနားလည်လေးမလို့ယုံကြည်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။